ไต่เสบบวชเสบปะทันเสไต่กันนี่ลูกผิดลายตาตนาภิกขุไสยะดิเนอลุฐานะเมียผิดลงโกติกาผิดบาเรไต่เสบบวชเสบปะทันเสไต่เสไต่เสสุราไต่กันนี่เฉ็จเฉินลูลาผิดตาบาไต่เนนี้ซงลูမျိုးบาตะชู่โซไต่มาရှိတဲ့ယုံနယ်တော်တော်တူကြပါတယ်ဘဝဆက်ဘဝဆက်ဆိုတာไต่กันนี่ลาပြီးကောင်းမှုကုသိုလ်မျိုးများလို့ကိုไต่ကိုမပြန်ရပဲ ดูสัพพิรานะบวรตะคู่มาไต่แน่ရှင်หลุผิดได้เฉยมากุญญีไปเกเรหลุตะเนียอะเพียงไต่กะเสร็จตวยลุยาเรหลุမျိုးว่าไต่เสร็จเมียโกลุบีมามวยพวาไปขอส่งไปยาเนตันตมันนี่บ่เลยปะทันเสร็จปะทันเสร็จสู่รามีตาสุตะคู่มาอภีอมีอมะอโกอญีญมะสัตตะเพียงต่อเสร็จพูดาจองก้อมุกุตุปิลุไปบ่อลงาไต่ติกะเปลี่ยนแลเสร็จตวยลุยาเรหลุမျိုးว่าดิโลต้องမျိုးရှိပါတယ် အထူးသဖြင့်တိုက်ဆက်တဲ့အိမ်တော်ပြုခြင်းကိုသက်ဆိုင်ရာတိုက်ချုပ်တိုက်နှင်းရှင်တဲ့ခွင့်ပြုချက်များရယူပေးတာပိုကောင်းပါတယ်။သက်ဆိုင်ရာအကြီးအကဲတွေကိုအတိမပေးခွင့်ပြုချက်မရပဲစောစီးစွာအိမ်တော်ပြုလို့မရပါဘူး။ပြုမရင်လည်းကလေးရအိမ်တော်ကိုယ်ရင်ကိုယ်လူမှုစီးပွားရေးပြပြအိမ်တော်ပျက်စီးတတ်ပါတယ်။တခြားဖော်ပြလို့မကောင်းတဲ့အချက်တွေလည်းရှိပါတယ်။ချွင်းချက်အနေနဲ့တိုက်တူးသူတွေဟာစောစီးစ
စုပန်ထားကြသူတွေဖြစ်တာကြောင့်ပါတိုင်နှမ်းများမှလာပြီးလူဘွားလာခြင်းဟာသာသနာပြုရင်ကုသိုလ်တရားများလာစုနေတာပါတိုင်မှာကျင်ခဲ့တဲ့ဖော်တွေကလူဖြစ်နေတဲ့ဖော်စီကကုသိုလ်အများတန်းပြီးမှစုံမျောနေတဲ့သူတွေပါတိုင်ဆက်တွေကိုတိုင်ကလာကြောင်သိစေလို့ရင်73နှစ်ကနေ23နှစ်တွင်ထင်းထင်းရှားရှားအိမ်မက်ပြီး၎င်းသဆိုင်ရာဆရာလေးနဲ့၎င်းရောင်းအောင်ဆက်သွက်တတ်ပါတယ်ပါမီရှင်တချို့ကတော့မိမိကိုယ်တိုင်လည်းသိနိုင်ပါတယ်ပြောလို့တာကမိမိဟာအမှန်တကယ်တိုက်ဆက်မှန်သိရင်တိုက်ဆက်ဖြစ်ခဲ့ရင်အလူတမ်းများလို့ပါအလူရေဆက်လက်နဲ့မကွာလောက်ပြီးဘဝဟောင်းကဆွေမျိုးတွေကိုကုသိုလ်အများပေးဝေပါမလို့အပဲတိုက်ကျိုးတော့မဖြတ်သင့်ပါဘူးနေ့စဉ်ကုသိုလ်အများပေးဝေပါတကယ်ရေးကြည့်တာသီလမြဲအလူဒါနမြဲမြန်စွာပုံမှန်လောက်ပါသီလသမားတွေပညာပြည့်စုံတဲ့ဆရာသမားတွေရဲ့မေတ္တာနဲ့လမ်းညွှန်မှုကိုယုံကြည်ယူသေးစွာလိုက်နာကျင့်ဆောင်ပါသမထဝိပဿနာလုပ်ဖြစ်တဲ့တရားထိုင်ခြင်းအဋ္ဌံပရိစိတ်ခြင်းဒါတွေမျိုးများလို့ပါ9မိနစ်ဖြစ်စေ10မိနစ်ဖြစ်စေအချိန်သတ်မှတ်ပြီးထိုင်တာထက်စိတ်တည်ငြိမ်မှုကအဓိကပါနှလုံးသားထဲမှာဖျားတည်ပါဒါတွေမမဲ့လုပ်ပြီးနေရင်တော့စိတ်ဟာအေးချမ်းလာပါလိမ့်မယ်နောက်တစ်ခုကတော့ချွေးချက်အနေနဲ့ကတော့စိုင်းပန်ပုံစံကြရင်ထငိုခြင်းလို့ဖြစ်တာကတော့ဘဝဟောင်းကအဖော်တွေကသူတို့ကိုသိစေခြင်းနဲ့စိတ်လေးနဲ့ကုသိုလ်အမြတ်ပေးဝေဖို့တတိယစီဖို့ခိတခဏပူကက်လာတတဲ့တဘောမှာအတိပေးတာပါသူတို့အတွက်အလူဒါနပြုပေးပါလူဖြစ်ရတဲ့ရည်ချက်ကကုသိုလ်တရားတွေမများပြုဖို့ပါပဲခொနည်းသတ္တမိပေါင်းချမ်းသာဒုက္ခရရှိကြပါသည်စီးပွားရေးဥစ္စာဒီရည်လားတိုးတက်ပါစေလို့ဆုတောင်းပေးလိုက်ပါတယ်